အားလုံးမင်္ဂလာပါ my tab မြန်မာ review ကနေအနေနဲ့ပြန်လဲကြိုဆိုလိုက်ပါတယ်အခုကျွန်တော်ထင်မှာရောက်နေတာကတော့ Redmi K30 လို့ခေါ်မယ်အရင်တော့ကျွန်တော်အနေနဲ့ first impression ဒါမှမဟုတ် top feature video လုပ်ပေးခဲ့ပြီ item ကတော့အချိန်တိုင်းတိုင်းလေးတစ်ခုချောင်းဒါမှမဟုတ်အကြောင်းအကျသောကိစ္စများကြောင်း review video တော့မတတ်နိုင်ဘူးဆိုတော့အခုကျွန်တော်လုပ်မဲ့ review ကနည်းနည်းလေးတော့နောက်ကျကောင်နောက်ကျနေပါလိမ့်မယ်ဒါပေမဲ့ဘယ်လိုပဲဖြစ်ပါစာအုပ်တုတ်ကဘယ်လောက်ပဲဟောင်းကိုမဖတ်သေးတော့အစ်တတိုင်းပါပဲဆိုတော့ Redmi K30 ရဲ့ review video လေးစပြီးတော့ကြည့်လိုက်ရအောင်ကျွန်တော်ဒီဖုန်းမှာစပြီးတော့သတိထားမိတာဒီကောင်ရဲ့ fingerprint ပါတခြား brand တော်တော်များများတခြား model တော်တော်များများကတူးထက်ငါအပြိုင် Instagram display fingerprint ဒါမှမဟုတ် Instagram display fingerprint အပြိုင်ဆိုင်ထည့်ကြတယ်ဒါမှလို့ Redmi K30 ကရိုးရှင်းရှင်းနဲ့ကျွန်တော်အတွက်ကိုကျွန်တော်နေနဲ့ပြောရမယ်ဆိုတော့တော်တော်လေးမှတော်တော်လေးကို convenient ဖြစ်တယ်လို့ခံစားရတဲ့ fingerprint ပါဒီဖုန်းကိုကျွန်တော်နေနဲ့နှစ်ပတ်တာကာလလောက်စမ်းမသုံးခင်fingerprint ကထိလိုက်တာနဲ့ပွင့်တယ်ဆိုတော့တော်တော်လေးစိတ်ပျက်ဖို့ကောင်းတယ်လို့ထင်ခဲ့တယ်ဒါမှsetting ထဲမှာသွားပြီးတော့ရွေးလို့ရရဲ့ဆိုတဲ့ချက်ကိုကျွန်တော်နေသတိမထားမိပါဘူး။ကျွန်တော် fingerprint ကထိလိုက်တာနဲ့ပွင့်နေဆိုတဲ့ပုံစံမျိုးမဟုတ်ဘူး။ touch နဲ့မကောက်။ press လုပ်ပြီးတော့ဖွင့်လို့ရပါတယ်။ဆိုတော့တခြား Instagram display fingerprint နဲ့အပြိုင်ဆိုင်လုပ်နေမယ့်အစားဒီကောင်ရဲ့ fingerprint တော့ကျွန်တော်နေတော်တော်လေးသဘောကျပါတယ်။နောက်တစ်ခုက display ပါ။ 6.67 inches အကျယ်ရှိနေမယ်။တခြား smartphone တွေလိုမျိုး wardrobe notch တွေ dual notch တွေပါလာတာမဟုတ်ဘူး။တော့တခြား3 inch နဲ့ smartphone တွေမှာမထည့်နိုင်တဲ့ punch hole display နဲ့ပါ။အချိန်တိုင်းတာကြာလာတဲ့ခါမှာဒီကောင်ရဲ့ punch hole display ကိုကျွန်တော်တို့အနေနဲ့ကဒီလိုမျိုးမျက်လုံးနှလုံးပုံစံနဲ့ပြောင်းလို့ရတယ်။အလဲအမဲကြီးလုံးဝမရှိတော့ဘူး။ကျွန်တော်တခြား wardrobe notch တည်တဲ့ဆိုင်တော့ဒီကောင်ရဲ့ punch hole display ကအများကြီးပူပြီးတော့အားရဖို့ကောင်းတယ်လို့ပြောမယ်။တခြား wardrobe notch တည်တဲ့ဆိုင်တော့ဒီကောင်ရဲ့ approach က3သိန်းကျော်ဆိုတဲ့ဝန်းကျင်မှာဘယ်သူမှလက်မခံနိုင်တဲ့အကြောင်းမရှိပါဘူး။ဒီညမှာတစ်ခုပြောရစရာဖြစ်လာတာက full view display လုပ်မယ်။ pop-up selfie camera နဲ့မတက်ဘူးလား။ pop-up selfie camera နဲ့ထပ်ပြီးတော့တက်မယ်ဆိုရင်moisturize pop up တက်ရတဲ့အတွက်ကြောင့်မလို့ဆက်ပါတဲ့အတွက်ကြောင့်မဒီဖုန်းကပုံပြီးတော့လေးသွားမယ်။ဒီကောင်ရဲ့အလေးညာ200 gram ဆွန်းဆွန်းရှိပါတယ်။ moisturize pop up ကထပ်ပြီးတော့တက်မယ်ဆိုရင်တော့200 gram မှတော်တော်လေးကျော်သွားမယ်။အဲ့လိုဆိုရင်တော့ဒီကောင်ရဲ့အလေးညာဘယ်သူမှဒီလောက်စီပေးပြီးတော့ကန်ရင်တော့မှမဟုတ်ပါဘူး။အဲကျွန်တော်နေနဲ့နှစ်ပတ်တာကာလလောက်စမ်းသုံးပြီးတဲ့အချိန်မှာတော့သဘောမကျတာဒီကောင်ရဲ့ display ပန်နဲ့ 6.67 inches အကျယ်ရှိတာလက်ခံဖို့ကောင်းပေမဲ့လို့ LCD panel ကဒီကောင်နဲ့ဈေးနှုန်းချင်းတိတ်ပြီးတော့မကွာတဲ့ K20 နဲ့ရှင်မယ်ဆိုရင်တော့ကျွန်တော်ကတော့လုံးဝသဘောမကျပါဘူး။ချိုးရီက LCD panel နဲ့ AMOLED panel နဲ့မကွဲကြဘူး။ဘယ်ကောင် color ဆိုပြီးတော့ဘယ်ကောင် color မိုက်တယ်မှိန်တယ်မသိကြဘူး။အဲ့တော့အဆင်ပြေကြရလို့ထင်နေမယ်။ဒါပေမဲ့ကျွန်တော်အတွက်ကတော့ AMOLED panel နဲ့အသားကျတာဖြစ်တဲ့ကြောင့်မလို့ဒီကောင်ရဲ့ screen မဆိုးတဲ့ချက် LCD panel မှိန်တဲ့ချက်ကိုတော့တိတ်ပြီးတော့သဘောမတွေ့ပါဘူး။နောက်ထပ်ဒီကောင်မှာသဘောကျတဲ့အချက်နှစ်ချက်ကဘာလဲဆိုတော့တိတ်ချက်က 20:9 ဒီကောင်ရဲ့ aspect ratio က game ဆိုရင်တော့ကျွန်တော်နေတိတ်ပြီးတော့မသိတော့ဘူး။ဒါပေမဲ့အကြွေးကျွန်တော်တို့ကဗီဒီယိုပိုင်းကြည့်မယ်ဆိုရင်တော့ viewing experience ကျွန်တော်နေသဘောကျတယ်။ကျွန်တော်တို့ 6.67 inches ရှိပေမဲ့လို့တခြားဖုန်းတွေလိုမျိုးပြပြေးဖြစ်နေရမှာမဟုတ်ဘူး။ 20:9 ကြောင့်မလို့ကိုင်းရတာရှေ့လိမျိုးပုံစံတွေတွေ့ပါတယ်။နောက်တစ်ခုကတော့ 120Hz ။ 120Hz ကို support လုပ်တဲ့ game နဲ့ဆိုရင်တော့တော်တော်လေးဆော့ရတာကတခြားဖုန်းတွေနဲ့ unique ဖြစ်နေမယ်။အကြွေးကျွန်တော်က 60Hz ပဲရမယ်ဆိုရင်တော့ဒီကောင်ပုံမှာကစားရတာတခြားဖုန်းတွေနဲ့တိတ်ပြီးတော့ထူးခြားသွားမှာမဟုတ်ဘူး။သဘောကျဖို့ကောင်းတာ K20 တို့ဒါမှမဟုတ်တခြား 60Hz တုံးထားတဲ့ဖုန်းတွေနဲ့ဆိုင်ဒီကောင် screen ကိုပို့ရတဲ့အရာသာဘာနဲ့မှမလဲနိုင်ပါဘူး။သုံးသိန်းကျော် smartphone တစ်လုံးမှာ 120Hz ဆိုတာကြီးကတကယ်ကိုအင်စင်းလဲပဲပါ။မပြောကောင်းမဆိုကောင်းစိတ်တော့မဆိုကြပါနဲ့ Samsung Galaxy S20 series တောင်မှအခုမှ 120Hz တုံးမိနေတယ်ပါ။ဒါပေမဲ့ရှင်းလို့တော့မရပါဘူး။ကျွန်တော် specification ကရှင်းပြီးတော့ပြပြပေးတာလား။ဟိုကောင်ရဲ့ 120Hz နဲ့ဒီကောင်ရဲ့ 120Hz နဲ့ကကွာပါတယ်။တော်တော်ကြီးကိုကွာပါတယ်။နောက်တစ်ခုကတော့ camera ဘိုင်းပါ main camera lens နဲ့ 64 megapixel ရှိမယ်ဒါပေမဲ့ကျွန်တော် 64 megapixel ထားရမှာ 64 megapixel နဲ့ရပါပါ normal တိုင်းရိုက်မယ်ဆိုရင်တော့ 16 megapixel ပဲရှိပါလိမ့်မယ် 8 megapixel ultra wide lens ပါမယ် 2 megapixel depth sensor နဲ့ 2 megapixel macro camera ပါပြောနေရစကားနဲ့ပါပဲ macro camera ကိုကျွန်တော်နေသိပြီးတော့မသုံးပြဘူး 2 megapixel depth sensor လေးရမိုက်တယ်ဒါပေမဲ့ဒီကောင်ရဲ့ ultra wide lens ကတော့ indoor မှာသိပြီးတော့အားမရပါဘူးအပြင်ဘက် outdoor မှာဆိုတော့မဆိုး f2.2 ရှိတဲ့အတွက်ကြောင့်မလို့လိုးလိုက်မှလည်းသိပြီးတော့အဆင်မပြေဘူးဆိုတော့ultra wide lens ကိုတုံးမယ်ဆိုရင်တော့ indoor ထဲဆိုင်တော့ auto bank ကိုပို့ပြီး recommend ပေးတယ်။ဒါပေမဲ့တုံးသိန်းဝန်းကျင်ဆိုတဲ့ဈေးမှာဒီကောင်ရဲ့ ultra wide lens နေရာတော့လုံးဝလက်မခံပေးနိုင်တဲ့အကြောင်းမရှိပါဘူး။အဓိကမင်းသားတော့ main camera ပါ။ပုံမှန်တိုင်းရိုက်ကြည့်မယ်ရေတိုနေနဲ့ကျွန်တော်က camera နှလုံးကိုမင်းသားလားငါသားလားရှင်းမယ်ဆိုရင်တော့ Redmi K30 ကပို့ပြီးတော့မှိုက်တယ်။ဒါပေမဲ့လို့ sharpness အသေးဆွဲတင်လိုက်တာကိုတွေ့ရတယ်။ HDR ကိုလည်းမလိုဘဲနဲ့တင်တာကိုတွေ့ရတယ်။ saturation နဲ့တူတူပါပဲ။ဆိုတော့ပြောချင်တဲ့သဘောကပုံက natural မဆန်ဘူးလို့ခံစားမိတယ်။တန်းရိုက်လိုက်တဲ့ပုံကောင်းတစ်ပုံကိုလိုချင်နေဆိုရင်တော့ OK တော့တယ်ဒါပေမဲ့ natural မဆန်ဘူးဆိုတော့ပုံစံကြီးကတော့ကျွန်တော်နေခံစားတာလုံးဝအဆင်မပြေပါဘူးပုံလေးချက်တော့ကြည့်ကြတာပေါ့
20 megapixel selfie camera တော့ကျောင်းနေတော်တော်လေးသဘောကျရလို့ပြောလို့ရတယ်ကျွန်တော်ရဲ့အသားတိတ်ပြီးတော့မဖြူရတဲ့ပါတယ်ညို့နေရပါမဲတော့မမေ့ပါကျွန်တော်ကျွန်တော်ရဲ့အသားညို့တော့ဒီကောင်ဖုန်းထဲမှာဖြူပေးတယ်အဲ့ဖြူတာကိုတချို့ချို့သောစမတ်ဖုန်းတွေလိုလုံးဝဗျာ smooth ဖြစ်ပြီးတော့ effort တွေပြီးတဲ့ပုံစံမျိုးတွားတာမဟုတ်ဘူးတော်တော်လေးသဘောကျဖို့ကောင်းတယ်အဓိကတော့ natural sound နဲ့ဆိုတဲ့ sense ကိုရပါတယ် natural အထာကျကျဖြူနေတဲ့ပုံစံမျိုးပေါ့ကင်မရာဘက်ကိုညီကိုချိုးရမယ်ဆိုရင်တော့ဒီကောင်ရဲ့ကင်မရာက3သိန်းဝန်းကျင် level မှာတော်တော်လေးမိုက်တယ်လို့ပြောလို့ရတယ်။ဒါပေမဲ့လို့3သိန်းဝန်းကျင် level မှာကင်မရာအကောင်းဆုံးလားဆိုရင်တော့မဟုတ်ပါဘူး။ဒီကောင်နဲ့ရှင်လို့ရတဲ့ Redmi K20 လို့တခြားခြားသော smartphone တွေရှိနေပါသေးတယ်။နောက်ထပ်ကျွန်တော်ပြောဖို့ကြံနေအောင် design ပဲ။အခုမြန်လားမမြန်လားတော့မသိဘူး။လက်ရတော်တော်လေးမှတော်တော်လေးကိုထင်နေတယ်။ခံစားမိလို့မရဘူးဗျ။ Xiaomi fan တွေ Redmi fan တွေနဲ့ကျွန်တော်စိတ်ဆိုးကောင်းစိတ်ဆိုးကြလိမ့်မယ်။ဒါပေမဲ့လို့သူ့ရဲ့ design ဘက်ကိုလုံးဝလုံးဝသဘောမကျပါဘူး။ပင်ညာနေဘလို့ copy ကလာမှမသိအစုံတော့ပုံစံကင်မရာကိုအဝိုင်းပုံစံလိုလိုဒါမှမဟုတ် vertical ပုံစံလိုမြင်နေရတယ်ကျွန်တော်ကတော့ကင်မရာဘက်ကိုလုံးဝခံစားပြီးလို့မြင်အောင်အရှိတ်ဖန်ရှိုးလေးကတော့မစိုးဘူး screen ကိုဘောင်းပြီးနှီးပါမြင်ရတယ်အောက်မှာ Redmi ဆိုတဲ့စာတိုင်းမထည့်ပြတကယ်ကိုကျေးဇူးတင်တယ်ရုပ်ပေါက်တယ်ပေါ့လေအဲဒီကောင်ရဲ့ base quality ဘိုင်းတွေတော်တော်လေးချီးကျူးရမယ်ဒီဖုန်းကိုပြုတ်ကြတာကနှစ်ခါသုံးခါရှိနေပြီအပုံးအဆင့်တွေတော့ရှိတယ်အဲနောက်ထပ်ကျွန်တော်အကြံပေးလို့တာကဒီကောင်မှာ Gorilla Glass ဘလောက်ပါပါတယ်တော့Glass 6အထိပဲပေါအောင်တော့ကျွန်တော်အနေနဲ့ဒီဖုန်းအတွက်ပဲမဟုတ်ပါဘူးတခြားဖုန်းတွေလည်းပါပါတယ်ကျွန်တော်အနေနဲ့ screen ကလေးတက်တယ်ကာဗားလေးတက်တယ်ပါတယ် screen ကကိုလုံးဝအထူးကြီးမကက်ချင်ဘူးကိုယ့်ရဲ့ဖုန်းပို့တဲ့ခါမှာ touch နှိမ့်သွားမှကြောက်လို့တော့လကောက်ဒါမှမဟုတ် screen ကကြီးနဲ့အထာမကြောက်ထင်ရင်ပဲဖြစ်ဖြစ်ကျွန်တော်အနေနဲ့ jelly မကက်လေးတော့ကတ်တယ်ပါတယ် performance ဘိုင်းနေဆိုရင်တော့ဒီကောင်မှာ quad core snapdragon 730G ကိုသုံးမိတာတယ်730G က gaming တော့ကောင်းတယ်ဒါတော့ power hungry ဖြစ်တဲ့ chipset တစ်ခုမဟုတ်တဲ့ကြောင့်မလို့ကျွန်တော်အနေနဲ့battery တော်တော်လေးဆေးဖြစ်တယ်လို့ခံစားရတယ်။ဒီ Redmi K30 ထွက်လာတော့လူတချို့ဝေဖန်ကြတာပါလဲဆိုတော့ဒီတက်ပူကောင်းတဲ့ SSD တကူတုံးပြီးတော့ရတာနဲ့ဘာကြောင့် 730G ကိုတုံးမိကြလဲဆိုရင်ဝိုင်းပြီးတော့ play နေပေါ့လေ။ဒါပေမဲ့ကြောင်းနေတော့ဒီကောင်ရဲ့ 730G ကအဆင်ပြေလို့ထင်ပါတယ်။ battery life game ကြောက်တဲ့အခါမှာဒါမှမဟုတ် video ပဲကြည့်တဲ့အခါမှာဒီကောင်ရဲ့ battery life အနေနဲ့ကြောင်းနေတဲ့ပုံမှန်ဖုန်းလုံးလောက်ပဲလို့ထင်တယ်။ဒါပေမဲ့အကယ်၍ကျွန်တော်ကတခြားဖုန်းလုံးနဲ့ day to day usage performance ရှင်းမယ်ဆိုရင်တော့ဒီကောင်ရဲ့ 120Hz မှာတင်လာမယ်ဆိုရင်လုံးဝလုံးဝအာမခံပါအကယ်၍ကျွန်တော်စီစီဟက်မှာထားပြီးသုံးမယ်ဆိုရင်တော့တခြားဖုန်းနဲ့တူမနာကုမနာပုံစံမျိုးပါပဲနောက်ဆုံးကျွန်တော်ကြံနေရဆိုရင်တော့ speaker ဘိုင်းကြံမယ်ဒီကောင်ရဲ့ speaker က button fire speaker ပဲတခြားဖုန်းတွေလိုမျိုးကျွဲဘိုင်းညာပါတယ်ဆိုပြီးတော့ stereo sound system မဖြစ်တဲ့ speaker တွေကိုမထည့်ပေးထားဘူး mono fire speaker ပါဆိုတော့ဒီကောင်မှာကျွန်တော်နားထောင်ကြည့်တော့တော်တော်လေးကျယ်ဆွဲ sense ကိုရတယ်သုံးသိန်းဝန်းကျင် level မှာ speaker အကျယ်ဆုံးတော့ခံစားမိတယ် bass and ပါတဲ့ speaker ဖွင့်မယ်ဆိုရင်တော့တကယ်ကို3D ပုံစံရရပါလေဖုန်းကတုံနေဆွဲပုံစံမျိုးခံစားရတာပါဗီဒီယိုပါကြည့်မယ်ဆိုတော့တိတ်ပြီးတော့မသိတော့ဘူးတချင်းတကယ်ကို base and များတဲ့တချင်းနားထောင်မယ်ဆိုတော့သိတာပါလိမ့်မယ်ဆိုတော့အခုကျွန်တော်လုပ်ပေးခဲ့တာ Redmi K30 ရဲ့ review video အကယ်၍ဒီဖုန်းနဲ့ပတ်သက်လို့မေးချင်ပါညာရှိတယ်ဆိုရင်တော့အောက် comment တွေမှာမေးခဲ့ပြီးပါလို့ပြောနေပေးဒီ video ဒီမှာမင်းကိုချက်လိုက်ပါတယ်ကျွန်တော်ကဂျွန်ဖြစ်ပါတယ်တော်လည်းပါဦးမယ်